မလေးရှားနိုင်ငံမှာရှိတဲ့စိုက်ပျိုးမွေးမြူရေးခြံတစ်ချက်မှာအပျော်ခရီးထွက်သူတွေစခန်းချရာနေရာတစ်ခုမှာဒဇမ16ရက်ကမြေပြိုမှုဖြစ်ပွားခဲ့တာကြောင့်လူ16ဦးထပ်မံသေဆုံးခဲ့တယ်လို့တာဝန်ရှိသူတွေကပြောကြားခဲ့ပြီးကယ်ဆယ်ရေးသမားတွေကပျောက်ဆုံးနေတဲ့လူ20နီးပါးအတွက်ရှုံ့နွန်တွေကိုဖယ်ရှားပြီးရှာဖွေနေပါတယ်။ဒဇမ16ရက်ဒေသစံတော်ချိန်နေ့လယ်တနာရီအထိသေဆုံးသူ16ဦးရှိပြီးကျန်တဲ့ပျောက်ဆုံးနေသူ18ဦးကိုအာယုံဆိုင်ရှာဖွေနေတယ်လို့မိသက်နဲ့ကယ်ဆယ်ရေးဌာနကလုပ်ငန်းဌာနခွဲရဲ့ညွှန်ကြားရေးမှူးနော်ဟန်ရှန်မိုဟာမက်ကဆိုပါတယ်။ကွာလာလမ်ပူမြို့တော်ပြင်ပမှာရှိတဲ့ဘာတန်ကာလီမြို့အနီးမှာအာယုံတက်ချိန်မြေပြိုမှုဖြစ်ပွားခဲ့ပြီးတဲ့နောက်လူ62ဦးကိုလုံခြုံတဲ့အနေအထားနဲ့တွေ့ရှိခဲ့တယ်လို့ဒေသခံအစိုးရဖွံ့ဖြိုးတိုးတက်ရေးဝန်ကြီးကဆိုပါတယ်။ဒီနေရာမှာတညာလုံးစခန်းချနေထိုင်ပြီးမြေပြိုမှုကနေလွတ်မြောက်လာသူဗာရနီကာလွန်ရဲ့ပြောကြားချက်အရ၎င်းမိသားစုဟာအိဆက်နေစဉ်ရုတ်တရက်ဆူညံတန်ကြားရပြီး၎င်းတို့တဲနဘေးမှာမြေကြီးတွေပြိုကျနေတာကိုမြင်တွေ့ခဲ့တယ်လို့ဆိုပါတယ်။အဆိုပါစခန်းချတဲ့နေရာတရှိရာစိုက်ပျိုးမွေးမြူရေးခြံဖြစ်တဲ့ Father's Organic Fan ကဒီဇင်ဘာ16ရက်မှာ၎င်းရဲ့ Facebook Profile ကိုအနက်ရောင်ပြောင်းခဲ့ပါတယ်။